ဟုတ်တယ်မလား60နှစ်မှာအာနာတိန်ခဲ့တယ်တမန်တော်ကြီးအိမ်မှာပဲပြစ်ခတ်မှုအနေငယ်ပြစ်ခဲ့ပြီးတော့ကျွန်တော်တို့ရဲ့60နှစ်အာနာတိန်မှုကပြီးသွားတယ်ချို့တွေဒေတာတွေဆိုဘာမှတော့မတိလိုက်ဘူးဟုတ်တယ်အခု78မှာအာနာတိန်ခဲ့တယ်တလလောက်ပဲကျွန်တော်ပြစ်ခတ်မှုတွေပြစ်ခဲ့တယ်တိုင်းပြည်ဟာပုံမှန်အတိုင်းနော်စစ်အာနာရှင်တွေအောက်မှာပြန်ပြီးတော့တို့ရဲ့အုပ်ချုပ်မှုရန်နေရပြန်လည်ပတ်သွားရတယ်အခုကျွန်တော်တို့21အာနာတိန်မှုအခုဆို3နှစ်ကျော်4နှစ်တည်းဝင်လာပြီကျွန်တော်တို့ကြံကြည့်မယ်ဆိုရင်တော်လှန်ရေးအင်အားစုတွေဘက်ကကျွန်တော်ရှေ့မှာပြောခဲ့သလိုလက်တုံးချောင်းပဲစခဲ့တဲ့အနေထားကနေရော့ကတ်ဒုံးတွေ drone တွေနော်ကျွန်တော်တို့ AK47 တို့ဘောကပတ်တော့မရှိလို့ပါခဲ့တဲ့ရွှေဝိုင်းအနာရောမကန်နိုင်ရွှေမပြောနဲ့ခင်ဗျာအဲ့ရွှေမပြောနဲ့ကိုစုံရတော့ကောင်းကောင်းမကန်နိုင်တဲ့ကိစ္စမှာခင်ဗျာရွှေနဲ့ဘလို့တော့ကန်မလို့အဲ့တာမန်အချိန်ပြည်သူတွေနဲ့မဆိုင်ဒီကဲနော်ဆိုင်လားမဆိုင်လားတော့နော်အားလုံးလည်းသိပြီသားပါနော်ဒီဖောက်ပွားမှုကြီးပြောင်းလဲပြောင်းစားဆိုင်မယ်နဲ့ပြည်သူလူနဲ့ဘာမဆိုင်အဲ့တော့ချမ်းသာကြွယ်ဝတဲ့Hi အားလုံးပဲဒီနေ့လည်ခင်ပါမယ်နော်တက်လာတဲ့သတင်းလေးတွေကျွန်တော်ခုပွားမှ reaction လုပ်ပေးချင်တာဖြစ်ပါတယ်နော်ဟုတ်ကဲ့ဒီသတင်းတွေကဘာတွေလဲဆိုတော့ဗောနော်ဒီကိုစီပြောထားတဲ့သတင်းလေးတွေပါမယ်ပြီးပြီဆိုရင်ကျော်မင်းမင်းကဗောနော်ဒီဒေါ်လာစီးဘလောက်တက်တဲ့ရွှေစီးဘလောက်တက်တဲ့ဗောနော်ကျွန်တော်တို့ပြည်သူနဲ့မဆိုင်ပါဘူးဆိုပြီးမှဗောနော်ဂျင်းထည့်ထားတဲ့ video file ဗောနော်ဘလိုတွေဂျင်းထည့်ဆိုတာတစ်ချက်တော့ကြည့်မယ်ဗောနော်ဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးဗောနော်ခုနမှတက်လာတဲ့သတင်းအတူလေးတစ်ချက်တော့ကြည့်လာနော်โอเคตะคู่อ่ะบาเลยสรว่ามูเซงวยซี้กွက်ดิเนี่ยตะยုတ်ยวน100เลยแจ็ค6800ที่โตดัดโทดัดตัวเลยป่ะเนาะเออดิดอลลาร์ซี้ดิแลตัดตะโลป่ะเนาะดิมาแลตะยုတ်ซี้ตองมาจูยวน100มาญมังงวย6000สอนแน่ดาหมดป่ะเนาะตลอดอยู่ตัดตัวไปเนาะနောက်ထပ်သတင်းတစ်ပုဒ်ကတော့ရုရှားကမြန်မာနဲ့ကာဂျစ်စတန်မှာအသေးစားနျူကလ িয়ার ဓာတ်ပါဓာတ်အဖိစက်ရုံတွေတိစဖို့ဖြစ်နိုင်ခြေလေလာမှုတွေပြုလုပ်ဆိုပြီးမှဗီဒီယိုဖိုင်တွေပေါ့နော်ဒီမင်းအွန်လိုင်းနဲ့ဒူရိုက်ထားတဲ့ဗီဒီယိုဖိုင်တွေတက်လာတာဖြစ်ပါတယ်နော်ဒီမှာကတော့ ARI တိုင်းမှာတော့အသေးစိတ်ရေးထားပါတယ်နော်ဟုတ်ပြီအဲ့ဒီ ARI တိုင်းအပဲပေါ့နော်ဒီရဲ့သတင်းလေးကိုဗီဒီယိုလေးလုပ်ထားတာလေးကိုကျွန်တော်တစ်ချက်လောက်သွားကြည့်အောင်နော်ဂျာနိုင်ငံပိုင်းနျူကလ িয়ার ဆွေးင်ကုမ္ပဏီRosatom ကမြန်မာနဲ့ Kazakhstan မှာအသေးစားနျူကလ িয়ার ဓာတ်အဖိစက်ရုံ NBPS တွေတည်ထောင်ဖို့အတွက်ပဏာမဖြစ်နိုင်ခြေလေးလာမှုတွေပြုလုပ်ဖို့ပြင်ဆင်လိုက်ပြီလို့သိရပါဗျ။ Rosatom ရဲ့လက်အောက်ခံလုပ်ငန်းတစ်ခုဖြစ်တဲ့ Atomanago Prom GSA ကနေဆင်ထုတ်ပြန်နေကြစင်ခန်းစာမှာအခုလိုဖော်ပြထားတာဖြစ်ပါတယ်။မြန်မာနဲ့ Kazakhstan နိုင်ငံတွေမှာအသေးစားနျူကလ িয়ার ဓာတ်အဖိစက်ရုံ NBPS တွေတည်ဆောက်ရေးစီမံကိန်းအတွက်အကျိုးဖြစ်နိုင်ခြေလေးလာမှုတွေလှုံ့ဆော်ခဲ့ပြီးဖြစ်ပါတယ်လို့စင်ခန်းစာကဆိုပါတယ်။Rosatom ကဒီနှစ်အတွင်းမှာအာဖရိကလက်တင်အမေရိကနဲ့အရှေ့တောင်အာရှဒေသရှိတိုင်းပြည်တွေနဲ့အသေးစားနျူကလ িয়ার ဓာတ်အဖိစက်ရုံ MPPS ဆိုင်ရာပထမဆုံးသဘောတူညီချက်တွေရရှိဖို့မျှော်မှန်းထားပါတယ်။စွမ်းရည်စည်းကွက်ကဖောက်သည်ရီရဲ့စိတ်ဝင်စားမှုတွေကထုတ်လုပ်မှုပမာဏနဲ့ငွေကြေးမတည်မှုဘက်ကိုပြောင်းလဲလာတာကြောင့် Rosatom ကဒီနှစ်အတွင်းအသေးစားနျူကလ িয়ার ဓာတ်အဖိစက်ရုံ MPPS တွေတည်ဆောက်ရေးအထူးလေးထားမယ်လို့အစင်ခန်းစာကဖော်ပြထားပါတယ်။အနောက်နိုင်ငံတွေရဲ့တန်ခတ်ပေးဆိုမှုတွေရင်ဆိုင်နေရတဲ့ရုရှားနိုင်ငံကကမ္ဘာပေခံတိုင်းပြည်အချို့နဲ့စွန့်ကနာမှာပူပေါင်းဆောင်ရွက်မှုတွေတိုးမြင့်နေတာဖြစ်ပါရဲ့ရှင်။ကဲဒါကတော့ဒီမင်းအောင်လိုင်းနဲ့ဒီတရုတ်နိုင်ငံပေါင်းပြီးတော့နျူကလ িয়ার ဓာတ်ပေါင်းဖို့စက်အောင်ဖွင့်ဖို့ပေါ့နော်သူတို့စူးစမ်းနေတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါရဲ့နော်။အဲ့တော့နျူကလ িয়ার ဓာတ်ပေါင်းဖို့တထမင်းပေါင်းရင်ထုတ်ရင်တော့ပြည်သူတွေပို့တွက်ပို့ပြီးတော့အစီအပြေမထင်ပါဘူးနော်။ဒါတော့မှမီးရမလာဘူးနော်ဘယ်လိုလုပ်ကြမလဲမသိဘူး။ဟုတ်ပြီနောက်ထပ်ပါတော့ကိုစီပြောတဲ့သတင်းတစ်ချက်လောက်ကြည့်လိုက်အောင်နော်စစ်စီးရေးဂိတ်တွေကိုဖြတ်ပြီးတော့တည်လာတဲ့ဒီကြောက်စင်းတွေအများကြီးမိတယ်ဆိုတဲ့သတင်းလေးပေါ့နော်ရှမ်းမြောက်နမ်မတူမြို့နယ်မှာမန္တလေးကလာတဲ့ကားတွေကိုစစ်ဆေးရင်တရားမဝင်ကြောက်စင်းအများပြဖမ်းဆီးမိတယ်လို့ PSLF TNN လေးကမေလ28ရက်မှာထုတ်ပြန်လာပါတယ်နမ်မတူမြို့က PSLF TNN လေးတရားဥပဒေစိုးမိုးရေးတပ်ဖွဲ့ကပြီးခဲ့တဲ့မေလ26ရက်နေ့ညနေပိုင်းမှာမိုင်းရင်နဲ့လာရှိုးလမ်းခွဲမှာမန္တလေးမူဆယ်ကားတွေကိုစစ်ဆေးရင်ကားအတွင်းပိုင်းမှာတိုးခွက်ထားတဲ့ကြောက်စိမ့်အများပြားကိုဖမ်းဆီးရမိတယ်လို့ပြောတာဖြစ်ပါတယ်ပုံဝင်ကြည့်ပါเนาะအဲ့တော့ကျွန်တော်ဒီဟာလေးကိုဒီသတင်းလေးကိုတွေ့တဲ့အချိန်မှာတခုတည်းရပဲ2000ခုနှစ်လောက်ကကျွန်တော်ရှမ်းပြည်ဘက်ကိုရောက်သွားတဲ့အချိန်မှာအခုလောက်ကားတည်းလောက်ကိုမပြောနေတဲ့အဲ့မှာမှောင်ကိုတဲနေတဲ့ကြောက်စိမ့်တွေကကျွန်တော်တို့ 3 ground ကားတွေနဲ့เนาะတောလမ်းထဲမှာတခါတအုပ်ကို10စီး15စီးအုပ်လိုက်ကိုတရုတ်ကိုကင့်နေတာเนาะကြောက်စိမ့်တို့ကျွန်းတစ်တို့ဒါတွေအားလုံးဟာဘယ်ရဖြတ်ကြတယ်ဆိုတော့စစ်ကောင်စီရဲ့တပ်မတွေအရှိရနေဖြတ်ကြတယ်အဲ့တော့ကားတစ်စီးကိုဘယ်လောက်ခေါ်လဲဆိုတော့သိတာဒီကနေတင်သွားတယ်ကျွန်တော်ကျွန်းတစ်တွေတရုတ်ကိုတင်သွားတယ်ပြန်လာလို့ရှိရင်ကျတုမျိုးနေအဲ့ဒီခက်ကတော့အခုဒီနေ့ခက်ကတော့ကျွန်တော်လည်းမရောက်တော့ကြာပြီရှမ်းပြည်ဘက်ကိုเนาะမတည်ဘူးပေါ့အဲ့ဒီခက်ကဆိုရင်ဒီကနေကျွန်းတစ်တွေတင်သွားတယ်တရုတ်ပြည်ကနေကျတုမျိုးတွေပြန်တင်လာတယ်အဲ့ဒီအတွက်ခွင့်ပြုတဲ့လမ်းကတော်လမ်းလို့မတင်လိုက်နဲ့နော်စစ်ကောင်စီရဲ့တပ်မတွေအရှိရနေတွားရတာအဲ့ဒါလောက်ထိမှောင်ကိုလုပ်ငန်းမှာတရားဝင်လုပ်ခဲ့တဲ့အကြမ်းဖက်စစ်ကောင်စီပဲဖြစ်ပါတယ်ဒါကျွန်တော်ကိုယ်တိုင်လက်တွေ့တွေ့ခဲ့တဲ့အရာတွေပေါ့
မန်စီနဲ့မိုးမောက်တွင် KIA ထိုးစစ်ကိုစစ်ကောင်စီတပ်၄ချောင်းပြစ်ကူခုခံနေတယ်လို့သိရပါတယ်။ကချင်ပြည်နယ်မန်စီမြို့နယ်နှင့်မိုးမောက်မြို့နယ်ရှိလက်ကျန်စစ်ကောင်စီတပ်ရင်းအချို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကထိုးစစ်ဆင်တိုက်ခိုက်လျက်ရှိရာတိုက်ပွဲပြင်းထန်နေကြောင်းစစ်ရေးတရင်အမြင့်ထန်ကနေသိရပါတယ်။ဘလို့ပဲဖြစ်ဖြစ်နော်ဒီကောင်တွေဘွားက၄ချောင်းတစ်ခုပဲအားကိုးစရာရှိတော့တယ်ဒါတောင်ကျွန်တော်တို့မှာလေရင်ပြစ်တယ်မရသေးလို့တွင်တွင်ကြဲကြဲနော်တကယ်လားလေရင်ပြစ် တိုင်းတီနယ်တစ်ခုကိုတိုင်းတိုင်းပြည်နယ်တစ်ခုကိုလေရင်ပြစ်တယ်နှစ်လက်သုံးလက်လောက်ပဲရှိကြည့်ဒီကောင်တွေမျိုးသုံးလာကြတယ်လေရင်ပြစ်ရှိတဲ့နေရာဓမ္မလာကြဆုံးတဲ့နေပဲနော်အဲ့တော့ကျွန်တော်တို့တွေစိတ်သက်အင်အားချင်းကောနော်ပြည်သူထောက်ခံမှုအားချင်းရောဘာနဲ့မှရှင်လို့မရပါဘူးဗျဒီပွဲကဒါကြောင့်မို့လို့တော်လှန်ရေးကဒီနေ့အချိန်ကြီးအချိန်ဟုန်ပြင်းစွာနဲ့တိုးတက်လာတာဖြစ်ပါတယ်ဒီနေ
လက်ရှိတော်လှန်ရေးအခင်းအကျင်းဟာလေကျွန်တော်တို့တမိုင်းမှာမရှိခဲ့တဲ့အခင်းအကျင်းနဲ့ကြုံတွေ့နေရတာဖြစ်ပါတယ်ဒါလေးကိုတတိပြုဝယ်လိုအပ်ပါတယ်ဟုတ်တယ်မလား62မှာအာနာတိန်ခဲ့တယ်တမန်တော်ကြီးအိမ်မှာပဲပြစ်ခတ်မှုအနည်းငယ်ဖြစ်ခဲ့ပြီးတော့ကျွန်တော်တို့ရဲ့62အာနာတိန်မှုကပြီးသွားတယ်ချို့တွေဒေတာတွေဆိုဘာမှတော့မတိလိုက်ဟုတ်တယ်အခု78မှာအာနာတိန်ခဲ့တယ်တလလောက်ပဲကျွန်တော်ပြစ်ခတ်မှုတွေဖြစ်ခဲ့တယ်တိုင်းပြည်ဟာပုံမှန်အတိုင်းနော်စစ်အာဏာရှင်တွေအောက်မှာပြန်ပြီးတော့သူတို့ရဲ့အုပ်ချုပ်မှုရန်နေရပြန်လည်ပတ်သွားရတယ်အခုကျွန်တော်တို့27အာဏာတိတ်မှုအခုဆို3နှစ်ကျော်4နှစ်တည်းဝင်လာပြီကျွန်တော်တို့ကြံကြည့်မယ်ဆိုရင်တော်လှန်ရေးအင်အားစုတွေဘက်ကကျွန်တော်ရှေ့မှာပြောခဲ့သလိုလက်တုံးချောင်းပဲစခဲ့တဲ့အနေထားအနေနဲ့ rocket တုံးတွေ drone တွေနော်ကျွန်တော်တို့ AK-47 တို့နော်မောင်းပြန်တက်နှက်တွေအစထုတ်လုပ်လာနိုင်ပြီနေပြည်တော်စိုးမိုးထားနိုင်ပြီမြို့စခန်းမြို့ပေါင်းမြောက်များစွာတင်ထားနိုင်ပြီစစ်စခန်းပေါင်းရာချီထောင်ချီစစ်တပ်ကောင်စီဘက်ကနေစွန့်လွတ်နေရတယ်။အားရစရာနော်။တော့တစ်ဖက်ရန်သူဖြစ်တဲ့ဒီအကြမ်းဖက်စစ်ကောင်စီဘက်ကိုပြန်ကြည့်မယ်ဆိုရင်ရောတိုးတက်လာတာဆုတ်ယုတ်လာတာဆိုအားလုံးသိတဲ့အတိုင်းအာနာတိန်ကစားကရက်ကွက်ထဲကိုဝင်ပြီးတော့ပြည်သူတွေရက်ထားတဲ့ကားကိုလူမိုက်ဆန်ဆန်လူရဲကားဆန်ဆန်နော်လူရန်ကားတွေပုံစံရိုက်ခွဲပြီးတော့တေးရဲတဲ့ကောင်တွေထွက်ခဲ့လို့ပြောခဲ့တဲ့အနေအထားရှိခဲ့တဲ့ဒီလက်နက်ကင်တပ်ဖွဲ့ဟာအခုအနေအထားမှာရှေ့တန်းကိုတွားရမှာဆိုလို့နော်အရာရှိကိုလက်ထိုးပြီးတော့ရှောင်ရှားနေရတယ်။ရှင်ရလို့ညိုတဲ့ယွာတဲ့ငါစစ်သားပါကွာငါရဲပါကွာဆိုပြီးတော့ခေါင်းမော့ရင်ကော့ပြီးတော့ယူနီဖောင်းဝတ်ပြီးတော့လမ်းမလျှောက်ရဲတော့မြို့ရွာတွေမြောင်များစွာဆုံးရှုံးနေရတာတော်လန်ရေးအဲ့ရေချိန်နှစ်ခုကိုပြတဲ့အဖြစ်ပဲဖြစ်ပါတယ်။နော်ဘလို့ပဲဖြစ်ဖြစ်တူနိုင်တဲ့ငါနိုင်တဲ့ညင်းစရာမလိုဘူး။အဲ့ဒီအချက်တွေကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့တော်လန်ရေးကဘယ်အနေအထားတွေရောက်နေပြီလဲဆိုတာအလုံးခံမှန်းလို့ရပါတယ်။ဒါကြောင့်မလို့တော်လန်ရေးမှာနိုင်တဲ့လောက်ပါဝင်ပေးကြပါဘလို့ပဲအာအယုံတွဲတဲ့တည်င်းတွေတက်လာပါစေ။ကျွန်တော်တို့တော်လှန်ရေးကိုလှစ်လူရှူထားတော့မရပါဘူး။ဒီတော်လှန်ရေးအောင်မြင်မှတာတနိုင်ငံလုံးရဲ့ဘဝတွေလွတ်မြောက်မှာဖြစ်ပါတယ်။ဒါကြောင့်မလို့နိုင်တဲ့နေရာကပါဝင်ပေးကြပါနော်။နိုင်တဲ့အလုပ်ကိုဝိုင်းလုပ်ပေးကြပါလို့တိုက်တွန်းရင်းနဲ့။ကဲဒါကတော့ကိုစီပြောထားတဲ့သတင်းပဲဖြစ်ပါတယ်နော်။ကိုစီပြောရလဲရမ်းမှန်ပါနော်။နိုင်တဲ့ဘက်ကလည်းဝင်ကူဖို့လိုပါနော်။လောလောဆယ်လေဒီတော်လှန်ရေးရမ်းကောင်းတဲ့ဘက်ကိုကြောင်းနေပါပြီနော်။ဟုတ်ပြီနောက်ဆုံးမှာတော့ဗောနော်ဒီဒေါ်လာဈေးတွေရွှေဈေးတွေတက်တာကကျွန်တော်တို့ဒီအောက်ခြေလူတန်းစားနဲ့ဘာမဆိုင်သူနဲ့ဘာမဆိုင်ပါဘူးပေါ့နော်အဲ့လိုမျိုးပြောထားတဲ့ကြုံမြင့်ရဲ့ဗီဒီယိုဖိုင်သွားကြည့်အောင်နော်အဲ့တော့ဆိုင်လားမဆိုင်လားတော့အခုကအားလုံးသိတဲ့အတိုင်းပဲကုံစင်းလုံးနဲ့မိုးပေါ်ရောက်နေပေါ့နော်အဲ့တော့လောက်ခလစာနှစ်ပဲ၆ပြားနဲ့ကြီးရတဲ့ဟိုပြန်ပြီးဝယ်ရတဲ့ကုံစင်းလုံးကပိုပြီးများနေတယ်ပေါ့နော်အဲ့တော့ရေရှိမှာသူတို့အတွက်လည်းဒီသူတို့ကြောက်တာတော့နော်ပြည်သူတွေကမခံနိုင်ပြီးမှအုံကြွလာမှအောင်ရမ်းကြောက်တယ်ပေါ့နော်အဲ့အတွက်သူဘာတွေပြောထားဆိုတော့တစ်ချက်တော့သွားကြည့်လာနော်ရွှေရဒေါ်လာတို့ဝယ်စုနေတဲ့လူကပါမန်ချိန်ခံပြည်သူကြားထဲမှာမရှိဘူးပတ်စံကိုတောက်တောက်လဲရထားပြီးတော့ဘလိုနည်းနဲ့ရမ်းမသိရပြီတရားဝင်တွေရောတရားမဝင်တွေရောပောက်တက်ခရရပုံစံမျိုးစုံတွေရထားပြီးသုံးမကုံသုံးဖြုံးမကုံတော့အောင်ကြက်ငွေညီမကြက်ငွေတွေကိုဘဏ်အကောင့်ထဲမှာပပဆက်ကြည့်ထားတဲ့တချို့တွေရဲ့ငွေကြီးတွေရတာလေဒီလိုချိန်းတဲ့ကိစ္စဖြစ်နိုင်တယ်ဘောကပတ်စံပတ်စံမရှိလို့ဘာကိစ္စရွှေဝိုင်းအနာတော့မကန်နိုင်ရွှေမပြောနဲ့ခင်ဗျအဲ့ရွှေမပြောနဲ့ကိုစုံရတော့ကောင်းကောင်းမကန်နိုင်တဲ့ကိစ္စမှာခင်ဗျရွှေနဲ့ဘလို့တော့ကန်မလို့တာမန်ချိန်ခံပြည်သူတွေနဲ့မဆိုင်ဒီကဲနော်ဆိုင်လားမဆိုင်လားတော့နော်အားလုံးလည်းသိပြီသားပါနော်ဒီဖောက်ပွားမှုကြီးอ่ะပြောလင်းပြောစားဆိုင်မဲ့ねပြည်သူလူလူနဲ့ဘာမဆိုင်အဲ့တော့ချမ်းသာကြွယ်ဝတဲ့သို့မဟုတ်တချို့ရွှေနဲ့ဒေါ်လာကိုကင်ပြီးတော့ကင်ပြီးတော့ဒီဘယ်လိုခေါ်လဲ currency ပေါ့မြန်မာ currency ပေါ်မှာယုံကြည်မှုရော့ကြလာမှုယုံကြည်မှုရော့ကြပြီးတော့ရွှေနဲ့ဒေါ်လာကောက်ကင်တဲ့အုပ်စုတွေအကြောင်းဖြစ်နိုင်ရရှိတယ်ပေါ့နော်ဒါတွေကရိုးရှင်းစွာပြောတာပေါ့ဒါလည်းကျွန်တော်နည်းနည်းလိုက်ပြောချင်ဘူးကြာဘာလို့ဒီကိစ္စစဉ်းစားစရာကောင်းတဲ့ကိစ္စအများကြီးပါနေပေါ့နော်အဲ့ကြောင့်ကောလာဟလာရဲ့ပြည်သူလူလူအနေနဲ့ကတော့ကောလာဟလာကြောင့်ဒုလို့ဒုလို့ပြီးကြောက်ရွံ့ဆိုးရိမ်ပြီးတော့ထရေမယားရှောက်လို့လည်းမလုပ်ဘူးမသိဘူးပေါ့နော်ကိုယ့်အကူကဲနော်ခုလိုမျိုးကုံစင်းလုံးတွေတက်တဲ့အချိန်မှာဘသူတွေကခြေကိုရအောင်လဲဆိုတော့အောက်ခြေလူတန်းစားတွေပေါ့နော်
ဒီဒါပေမဲ့ L ခြေလူတန်းစားတွေအားလုံးအောင်ကြွလာမှာလဲသူကကြောက်တယ်နော်အားကြောင့်ဒီလိုမျိုးပြန်ပြောတာဖြစ်ပါတယ်တကယ်ဆိုရင်သူမနေ့ကလည်းသူပြောတာပြတာပါနော်ဘိုးတော့ကြက်ဦးတလုံးကို100 150အခုဆိုဘယ်လောက်ရှိနေသူတို့လည်းသိနေတာပဲနော်အဲ့တော့ပြောင်းလဲပြောင်းစားပါနော်ဒီရွှေဒေါ်လာစီးတက်တာသူတို့နဲ့မဆိုင်ပါဘူးဘာညာပါနော်မဆိုင်မဲ့နေမလားကွယ်ကိုနဲ့မဆိုင်နေတဲ့ကိစ္စမှာအေးစည်းစားနေတာအကောင်းဆုံးပဲဒါအစိုးရသူကတိုက်ဖြည့်ရှင်းနေမယ်လို့ကျွန်တော်ပြောပါကျွန်တော်တို့ခေါင်းကဲမှာမဟုတ်ပါဘူးကဲခေါင်းကဲမှာအစိုးရတော့အစိုးရခေါင်းကဲပါစီခေါင်းကဲတာကိုသူကသူခံနိုင်လို့ခံရင်လည်းခံပေါ့ဗျာဒါကတော့သူခေါင်းကဲခံနေတာပဲကျွန်တော်တို့တော့ခေါင်းကိတ်မခံတော့ပါဘူးရွှေတက်တာလဲကျွန်တော်နဲ့ align away ပါအဲ့ရွှေတစ်ချက်သားကို350ကျော်လို့60 300ဖြစ်သွားလဲကျော်နုနဲ့ဘာမှမဆိုင်ပါဟိုကျော်ဟိုရွှေစစ်တက်တာကျော်နုနဲ့ဟိုကျော်နုနဲ့လီစာလေးနဲ့ဒီတဘောကမပေါင်းရတဲ့လိုမျိုးပါနော်အဲ့ဒီချင်းကအလုပ်ထဲရရွှေစစ်တက်တယ်ဆိုတာလီစာနဲ့ကျော်နုရဲ့ဟိုအခြေအနေလို့ပါတယ်အဲ့လိုဖြစ်နေအခြားစီနော်ဆိုအဲ့လိုလေးတော့ရှိတယ်ဒေါ်လာစီးလည်းဒီတိုင်းပါပဲနော်ဒေါ်လာစီးဆိုတာလဲကျော်နုနဲ့လီစာလေးနဲ့အခြေအနေလို့ပါတယ် away ပါနော်အဲ့တော့မဖြစ်နိုင်သေးဘူးနော်ဒီလိုပဲမှတ်ပါနော်ကဲဘာပြောရောနော်ဒေါ်လာဈေးတွေရွှေဈေးတွေကြောင့်ပြည်သူတွေဒုက္ခအတိရောက်နေတာတော့မှန်ပဲပေါ့နော်ဒါပေမဲ့လည်းဒီလိုစစ်ကောင်စီဘက်ကဒီ lobby တွေကဒီလိုမျိုးပေါ့နော်အဲဘောမပြီးတော့အခုချိန်ထိသူတို့ဘောမပေးနေတဲ့အရာတွေကပေါ့နော်အဆင်မပြေဘူးပေါ့နော်ဒီအာနာသိန်းနာအစားတကယ်တော့အားလုံးလည်းသိပြီးသားပေါ့နော်ဘောမတွေလက်ချက်တွေလည်းပါတယ်ပေါ့နော်အဲတော့နောက်ပိုင်းကျရင်တော့ဒီတော်လန်ရေးမှာသူတို့တွေကတရားခံစစ်တွေပေါ့နော်ဘောမတွေအခုလည်းဒီရွှေဈေးတက်တာတွေဘာညာတွေကသူကတက်တဲ့လူတွေကိုသူတို့ဘယ်လိုမျိုးတားဆီးရမလဲဘယ်လိုထိ ंछ ချောက်မလဲဆိုတာမပြောဘဲနဲ့ပေါ့နော်ပြည်သူနဲ့မဆိုင်ပါဘူးဆိုတော့ blame ချင်းထဲတာပေါ့နော်အဲ့တော့ဒီအဖွဲ့တွေကနော်တကယ်တော်လိုင်းပြီးသွားပြီဆိုတော့ဆုံးမမယ်ထဲမှာသူတို့ကထိတ်ဆုံးမှာပေါ့နော်ဟုတ်ကဲ့ပြီးတော့အဆက်ဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမှာနော်